မင်္ဂလာပါ CNN သတင်းဌာနရဲ့2023ခုနှစ်ဇွန်လ10ရက်နေ့တွင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ဒီနေ့တင်ဆက်ပေးမယ့်သတင်းအကြောင်းအရာတွေကတော့ရခိုင်ပြည်နယ်မှာခီးတွာလာခင်းကမ်းတက်ချက်တွေကြောင့်ရခိုင်ဒေသခံတွေအခက်တွေးနေတဲ့ဆိုတဲ့သတင်းဇူလိုင်လမှာပယ်လာရုကိုနျူကလ িয়ার လက်နက်တွေပို့သွားမယ်လို့ရုရှားသမ္မတပူတင်ကပြောဆိုလိုက်တဲ့သတင်းတွေပါဝင်နောက်ဆုံးရပြည်တွင်းတွေနိုင်ငံတကာသတင်းနဲ့အခစားသတင်းတွေကိုတင်ဆက်ပေးပါမယ်ခင်ဗျာပထမဆုံးသတင်းပုတ်အနေနဲ့ရခိုင်ပြည်နယ်မှာခီးတွာလာခွင့်ကမ်းတက်ချက်တွေကြောင့်ရခိုင်ဒေသခံတွေအခက်တွေးနေတဲ့ဆိုတဲ့သတင်းပဲဖြစ်ပါတယ်။ရခိုင်ပြည်နယ်မှာခီးတွာလာခွင့်ကမ်းတက်ချက်ကြောင့်ပြည်သူလူထုတွေအခက်တွေးနေတယ်လို့ဒေသခံတွေထံကတီးရပါတယ်။ရခိုင်ပြည်နယ်မှာခီးတွာလာခွင့်ကိုဂျွန်လ9ရက်ကစတင်ပြီးပိတ်ပင်ကြောင်းရခိုင်ပြည်နယ်အစိုးရရုံးကိုနှစကရဲ့လုံခြုံရေးနဲ့နယ်စပ်ရေးရာဝန်ကြီးဌာနကအကြောင်းကြားခဲ့ပါတယ်။လမ်းတွေပိတ်ထားတာကြောင့်အလူရှင်တွေမလာရောက်တာကြောင့်မြောက်ဦးမြို့နယ်စင်မော်ကိုင်းတိုက်ပွဲချောင်းစခန်းတာဝန်ခံဦးညီဘူးကCNI သတင်းဌာနကိုပြောပါလေ PD ဟိုအလူရှင်တွေဘာတွေလဲတိတ်မလာကြတော့ဘူးဒီလမ်းတွေဘာတွေတိတ်ထားတယ်ဆိုတော့လေဒီတွေကဟိုလာလှူမဲ့လူတွေရှိတယ်သူတို့ကခွင့်ပြုချက်မရလို့မလာရဆိုတာကြီးပဲပြောနေရတယ်ဒီလမ်းတွေဘာတွေဟိုတော့ပြန်ပြီးတော့ခွင့်ပြုစီရင်လည်းဘာလို့ဆိုတော့ဒီစစ်သွေးချောင်းတွေကအလူတွေဘာတွေဟိုအလူရှင်တွေမလာတဲ့အချိန်ကတော့တော်တော်လေးအခက်အခဲဖြစ်တယ်အဲဒါကြောင့်ဒီလမ်းတွေကိုပြန်ပြီးတော့ခွင့်ပြုစီရင်ပေါ့ခရီးတော်လာခင်ကန်တာရတဲ့အခြေအနေနဲ့ပတ်သက်ပြီးအကြောင်းစုံတည်ရှိနိုင်ရေးရခိုင်ပြည်နယ်ကောင်စီနေဆာရဲရဝန်ကြီးပိုမူကြီးကျော်ဒူရထံ CNI ကဖုတ်ဆက်တွယ်ခဲ့တော့လဲအစီအွေထဲရောက်နေတာကြောင့်အဲ့ဒီကိစ္စကိုမဖြေကျနိုင်သေးဘူးလို့ပြောပါတယ်လိုအပ်ချက်တစ်ခုကြောင့်အတော်လာပိတ်ပင်ခြင်းဖြစ်နိုင်ကြောင်းရက်ရှည်ပိတ်ထားမှာမဟုတ်ဘူးလို့မြန်မာနိုင်ငံရေးလေးလာတုံတတူဒေါက်တာအောင်မျိုးက CNI သတင်းဌာနကိုပြောပါတယ်အတော်လာပိတ်တယ်ဗျာဆိုတာဒါလေဟုတ်ပါပါခဲ့ဟိုအကြ ాయి ကြီးလို့မရဘူးဆိုတော့တို့လည်းပြီးပါပါလေအဲ့တော့နောက်ခဏလေးဆိုတော့ဟိုအတိုက်တာတစ်ခုလိုအပ်ချက်တစ်ခုရပဲပေါ့နော်အဒါပြီးလို့ရှိရင်တော့တစ်ခါတည်းကသူကဒီရိုးရိုးမဟုတ်ဘူးသူကဆွေးရည်ရနဲ့ပတ်သက်လို့ဖြစ်နေတာဆိုတဲ့အခါကျတော့ကျတော်တို့ကသူ့ကိုမှန်တယ်မှားတယ်လို့ဒီလိုတော့ဝေဖန်ဖို့မသိတော့ဘူးလို့သူရဲ့လိုအပ်ချက်တစ်ခုအကြောင်းဖြစ်ပါလိမ့်မယ်ကျွန်တော်အဲ့လိုယူဆတယ်ဒါနဲ့ဒါကြာမှာတော့မဟုတ်ပါဘူးနော်အတိုက်တာတစ်ခုပါအဆိုပါအတော်လာကန်တက်တဲ့ကိစ္စနဲ့ပတ်သက်ပြီးလေးလာကညီတိုင်းတော်မှာဖြစ်ကြောင်းလက်ရှိမိမိအနေဖြင့်အဝေးကိုရောက်နေတဲ့အတွက်အကြောင်းစုံကိုမတိရှိရသေးဘူးလို့ရခိုင်ပြည်လွတ်မြောက်ရေးပါတီ ANP မှာဥက္ကဋ္ဌတော်စောမြရစာလင်းက CNI သတင်းဌာနကိုပြောပါတယ်။ဟုတ်ကဲ့ကျမကလည်းအဝေးကိုရောက်နေပါတယ်။အဝေးကိုရောက်နေတဲ့အခါမှာကျမတို့ရခိုင်ပြည်ရဲ့အနေအထားတွေနဲ့တော့ကျမခြေရဲ့နောက်အနှံဝေးသွားပါတယ်။ကျမကတော့ဒီရခိုင်တို့စက်ဝင်းနေရေးတို့အားလုံးကိုတစ်ခါတည်းနဲ့မပြေလည်ဘူးဆိုရင်တောင်မှကျမတို့ပြည်သူတွေကိုပြေလည်စေချင်ပါတယ်။အားလုံးနဲ့ကြမ်းကြမ်းမှမှရှိစေချင်တယ်။စေဝါတွေပြည်သူလက်တွင်ကိုရောက်စေချင်တယ်။နောက်ပြီးရင်အစာအတောက်တွေပြည်သူလက်တွင်ကိုရောက်စေချင်တယ်။ဒါဟာတော့ကျမတို့ရဲ့ဌာနပါ။ဆိုရင်ဘာအကြောင်းကြောင့်လဲဒီလိုဖြစ်လာသလဲဆိုတာမျိုးကတော့ကျမလက်နှမ်းမမီလိုက်ပါဘူး။ဒီလာဖို့တည်းလေကျမလည်းကျမရေးထိခိုက်နေတယ်ပြီးလို့ရှိရင်အလောက်ကလည်းတအားပြစ်သွားတယ်ဆိုတော့ဘာကြောင့်ဒီလိုဖြစ်သွားသလဲဆိုတာမျိုးကတော့ကျမလည်းလာဖို့တည်းကျမအရှင်နေနေလိုပါသေးတယ်ပြီးခဲ့တဲ့မေလ14ရက်ကရခိုင်ပြည်နယ်မှာမူခါမုန်တိုင်းဝင်ရောက်တိုက်ခတ်မှုကြောင့်နေအိမ်ပျက်စီးမှုလမ်းပျက်စီးမှုတတ်တိုင်ကျိုးကျမှုလူတေဆုံးမှုတွေရှိခဲ့ပြီးလက်ရှိအချိန်ထိပြန်လည်ထူထောင်ရေးလှုပ်ဆောင်ဖို့လိုအပ်ချက်တွေရှိနေတယ်လို့တည်ရပါတယ်ရခိုင်ပြည်နယ်ကွန်ကြီးကဆယ်ရေးနဲ့ပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုနာဆာကကြက်တိန်ပေါင်း9000ထောက်ပံ့ပေးထားသလိုစံနာရေးခန့်နဲ့အိမ်ဆောက်ပစ္စည်းတွေကိုနေ့စဉ်ပို့ဆောင်ပြီးကွန်ကြီးကဆယ်ရေးလုပ်ငန်းတွေလုပ်နေပါတယ်အစေးထုတ်ပြောင်းတန့်ချိန်6000ကိုထိုင်းနိုင်ငံတို့တင်ပေါ်နဲ့တိုက်ရိုက်တင်ပို့နေပြီဖြစ်ပါတယ်သတင်းပြေဆုံးကိုကြည့်ရမှာခင်ဗျာအေယော်ရီတိုက်နေတာကြီးကနေထွက်ရှိတဲ့အစစ်ထုတ်ပြောင်းတန်ချိန်6000ကိုပတိုင်ဆိုင်ကန်ကတဆင်းထိုင်းကိုတင်ပို့နဲ့စတင်တင်ပို့နေပြီဖြစ်တယ်လို့မြန်မာနိုင်ငံပြောင်းလုပ်ငန်းအတင်းထံကနေသိရပါဗျ။အဲ့ဒီလိုတင်ပို့နဲ့တင်ပို့ခြင်းအဖြစ်ကုန်တင်တွေကတားရရခတ်တဲ့အခက်အခဲတွေကိုကျော်လာနိုင်ခဲ့တယ်လို့ကုန်တွေရဲ့လမ်းကြောင်းမှာအချိန်ကျင့်ကြာနေမှုနဲ့တန်စာခစရိုက်တွေရော့ကျသွားမှာဖြစ်တယ်လို့မြန်မာနိုင်ငံပြောင်းလုပ်ငန်းအတင်းဒုတိယဥက္ကဋ္ဌဦးတန်းစင်ထွန်းက CNI သတင်းဌာနကိုပြောပါဗျ။ဒါလည်းတော့တန်6000မို့တန်6000ကိုကုန်ပြီးတစ်ခုကဒီတော့ဘာကလည်းတိုင်းကုမ္ပဏီရယ်ပရိုဒီတိုင်းနိုင်ငံဒီကော့တောအော့ဖ်မှာရှိတဲ့တိတ်ကမ်းပေါ့နော်တိတ်ကမ်းတစ်ခုမှာတစ်ခါပြီးတော့ဒီကလည်းပထမတိတ်ကမ်းကနေတင်မှုတယ်ပေါ့အားတော့ဒီပို့ပို့နေတဲ့ပို့နေတဲ့ခါပေါ့နော်အဲ့တော့အဲ့ဒီကပို့တာကဘာလဲလူတစ်ယောက်နိုင်ငံဆိုတော့အဲ့ဒီကနေပို့နိုင်ရင်တော့ဟိုရန်ကုန်တိတ်ကမ်းမှာတင်မောကျတာမျိုးတို့နော်အဝိယောဒီထပ်ပေါ်နေတဲ့အဝိယောဒီစကန်နာနေပြီးတော့သွားတာမျိုးလို့ပေါ့နော်။ဒါဒီနေရာလေးကစိတ်တော့အဲ့ဒီကတော့ဒီကုန်းကနေသွားလို့ကတ်တက်တာမျိုးလို့ပေါ့။ဒ
ခုဆိုရင်ကုန်းလိုက်တွေတော့ခံပြီးတွဲလာတွေငားရမရဘူးလို့ပါလို့ပေါ့နော်အဲလိုအခက်အခဲတွေကိုကျော်သွားနိုင်တာပေါ့ဒီဒီမီဇန်လာနေခေါ်တဲ့အတွက်တော့ဒါကတော့ကောင်းတဲ့ပုဂ္ဂိုလ်ကြီးအဲကောင်းကောင်းဟိုကောင်းတယ်ကောင်းတယ်ဆိုတဲ့ပုဂ္ဂိုလ်ပေါ့နော်ညီညီရတာအဲဒီလိုပြင်ညီရတာတော့တော့ခါသေးတာတွေအများကြီးမဆုံးရတော့ဘူးကာဟာကာနာရဲ့ဒီနေ့ရက်ကြတော့တယ်ပြောပြောမိတဲ့အခါကိုပြောရအောင်ရှိကန်နေပဲဒီနေ့ပြတော့ဟိုဝိညာဉ်ကစပါနေလေပေါ့နော်အေယော်ရီတိုင်းတာကြီးကနေထွက်ရှိတဲ့ပြောင်းတွေကိုရန်ကုန်စိုက်ကန်ကတစေကောင်းလန်းရေကြောင်းလန်းတွေနဲ့ပြည်ပနိုင်ငံတွေကိုတင်ပို့လျက်ရှိနေပြီးယခုပဋိပန်ဆက်မှုစီမံကိန်းစိုက်ကန်ကနေပင်လယ်ရေကြောင်းနဲ့ပထမဆုံးတင်ပို့ရောင်းချတာဖြစ်တယ်လို့သိရပါတယ်ပင်လယ်ရေကြောင်းကတစေတင်ပို့ရမှာရရှိတဲ့အကျိုးအမြတ်နဲ့ဈေးနှုန်းတွေကနယ်စပ်ကတစေတင်ပို့ရကနေရရှိတဲ့အကျိုးအမြတ်တွေနဲ့တူညီနေရင်ရေရှည်မှာအေယော်ရီတိုင်းတာကြီးကပြောင်းကုန်တယ်တွေကပဋိပန်စိုက်ကန်ကတစေတင်ပို့ကြမှာဖြစ်တယ်လို့မြန်မာနိုင်ငံပြောင်းလုပ်ငန်းအသင်းကပြောပါတယ်အေယော်ရီကပြောင်းတွေကိုပဋိပန်စိုက်ကန်ကတစေတင်ပို့တာကြောင့်ရန်ကုန်ကိုတင်ပို့ရတဲ့ကုန်ကျစရိတ်တွေတက်တာသွားနိုင်ကြောင်းဒါကြောင့်ရေရှည်တင်ပို့နိုင်မယ်ဆိုရင်အေယော်ရီကပြောင်းတောင်းသူတွေအတွက်ဈေးကောင်းရရှိလာမှာဖြစ်တယ်လို့ပြောင်းဆိုင်တောင်သူကိုမင်းခိုင်က CNI ဒေသခံကိုပြောပါတယ်ဟုတ်ဒီကရန်ကုန်သွားရန်ကုန်ပြီးတော့မှတစ်ဆင့်ကားပေါ်တာတင်ပြီးတော့မြောက်ပြည်ကိုသွားမယ်ဆိုရင်ကားတွေမျိုးပိုင်းကြောင်းတအားပေါ်တဲ့အချိန်မှာကားတွေအခက်အခဲဖြစ်လာတယ်ကားသေးတွေညစ်လာနေတယ်ဆိုရင်ရန်ကုန်တင်ပို့တင်ပို့တရားနဲ့မြောက်ပြည်တရားရောက်ဆိုတော့ကုန်ကျစရိတ်တွေတက်လာတာပေါ့ရေရှည်ပို့ရတော့ဒီအေယော်ရီကပြောင်းနေတယ်ဒီနေ့ကောင်းလာမယ်ဈေးကောင်းပို့ရလာမယ်တော့ရှိတာပဲလေသူကသူရန်ကုန်ကဘာလို့မသွားလဲကိုကိုင်းကိုချမ်းရကိုမျိုးရံပြီးတော့တချို့တင်လို့ရပြီဆိုလို့ရှိရင်ဈေးနှုန်းတွေကနည်းနည်းတော့တောင်တွေပို့ပြီးတော့ရလုံတော့ပဋိပန်ဆက်မှုစီမံကိန်းစိုက်ကန်ကတန်းချိန်2000နဲ့တန်းချိန်3000တင်ပို့တွေပဲစိုက်ကန်နိုင်တဲ့အတွက်ယခုပထမဆုံးအကြိမ်တင်ပို့မဲ့ပြောင်းတန်းချိန်6000ကိုအခောက်ရေ20ခန့်တင်ပို့ရမှာဖြစ်ကြောင်းဒါပေမဲ့လည်းလမ်းခရီးသို့တောင်းတဲ့အတွက်ရက်ပိုင်းနဲ့ပြီးစီးသွားမှာဖြစ်တယ်လို့ပြောင်းကုန်တွေထံကနေသိရပါတယ်။အေယော်ရီတိုင်းတာကြီးကနေထွက်ရှိတဲ့အစ်စ်အထောက်ပြောင်းတွေကိုပဋိပန်ဆက်မှုစီမံကိန်းစိုက်ကန်ကတစေထိုင်းကိုတင်ပို့နိုင်ဖို့အတွက်ထိုင်းကုန်တွေနဲ့မြန်မာကုန်တွေတွဲဆောင်ပြီးဈေးနှုန်းနဲ့တင်ပို့မှုပိုင်းဆိုင်ရာတွေကိုဆွေးနွေးနေတယ်လို့သိရပါတယ်။လက်ရှိမှာပြောင်းရသည့်ကုန်ဆုံးတော့မှာဖြစ်တဲ့အတွက်လာမယ့်2023-2024ပြောင်းရာသီမှာတင်ပို့နိုင်ဖို့အတွက်စ조사နေတယ်လို့မြန်မာနိုင်ငံပြောင်းလုပ်ငန်းအသင်းထံကနေသိရပါဗျ။ဆလဘီ CNI သတင်းဌာနရဲ့နိုင်ငံတော်သတင်းတွေတင်ဆက်ပေးပါမယ်။ဇူလိုင်လမှာပယ်ရာရုကိုနျူကလ িয়ার လက်နက်တွေပို့သွားမယ်လို့ရုရှားတမရပူတင်ကပြောဆိုလိုက်တဲ့သတင်းကိုလည်းတင်ဆက်ပေးပါမယ်ခင်ဗျာ။ရုရှားလာမယ့်လမှာဗီလာရုစ်တို့နျူကလ িয়ার လက်နက်များတပ်ဆင်ဖြန့်ကျက်သွားမယ်လို့သမ္မတပူတင်ကပြောဆိုခဲ့ကြောင်း AP တွင်ဖော်ပြထားပါတယ်။အဲဒီလို့ရက်ကအနောက်စုကိုချင်းချောက်တဲ့လို့ရက်လို့လည်းဗီလာရုစ်တိုက်ခတ်များကပြောပါတယ်။နျူကလ িয়ার လက်နက်တူလောင်ရဲ့လိုအပ်တာများကိုဇူလိုင်လ9ရက်နေ့နဲ့10ရက်တို့မှာအဆုံးသတ်နိုင်မှာဖြစ်ကြောင်းအဲဒီနောက်ဗီလာရုစ်ကိုအများဆုံးပို့ဆောင်သွားမှာဖြစ်ကြောင်းဗီလာရုစ်တမ္မတအလက်ဆန္ဒလူကာရှန်ကိုနဲ့တွေ့ဆုံစဉ်ပူတင်ကပြောကြားခဲ့တာဖြစ်ပါတယ်။ရှေ့တဲ့ဆင်းမြင်းနာမှာယူကရိန်းဘက်ကတိုက်ခိုက်မှုများအရှိန်မြင့်တင်ဆောင်ရွက်လာပြီးနောက်မှာပူတင်ကအထက်ပါတိုင်းပြောဆိုခဲ့ခြင်းဖြစ်ပါတယ်။ယူကရိန်းတပ်ဖွဲ့များရဲ့လှုပ်ရှားမှုများကြောင့်ကာလာရှင်ဆောင်ဆိုင်နေတဲ့တံမြန်ထိုးစစ်ဆင်မှုစတင်ပြီလို့လည်းလေ့လာသူများကတုံ့တက်ထားပါတယ်။ရုရှားယူကရိန်းကိုတပ်ဖွဲ့များပို့ဆောင်ရေးအတွက်ဗီရော့စ်မြေကိုအသုံးပြုခဲ့သလိုဗီရော့စ်မြေမှာတပ်သားများနဲ့လက်နက်များလည်းစကန်ချထားပါတယ်။အရာအားလုံးအစီအစဉ်တိုင်းသွားနေကြောင်းလူကာရှန်ကိုနဲ့ဆိုချီမျိုးနေမှာတွေ့ဆုံစဉ်ပူတင်ကပြောကြားခဲ့ပါတယ်။ဗီဝါမျိုးနျူကလ িয়ার လက်နက်များကတိုက်ပွဲတွင်ရန်လူတပ်များနှင့်လက်နက်များကိုဖျက်ဆီးရန်ရည်ရွယ်ပါသည်။အဲဒါတွေကတာတိုးပစ်များဖြစ်ပြီးတာဝဲပစ်လက်နက်များထက်အာနယ်ပါသည်။ပူတင်ကဗီရော့စ်မှာနျူကလ িয়ার လက်နက်များဖြန့်ကျက်ရေးကိုယခုနှစ်အစပိုင်းမှာထုတ်ပြန်ကြေညာခဲ့ပြီးယူကရိန်းပေါ်အနောက်ဆက်ဆေးရထောက်ပံ့မှုများအားကောင်းလာခြင်းပေါ်သတိပေးချက်လိုရှုမြင်ကြပါသည်။လက်နက်များကိုရုရှားဘက်ကတော့ထိန်းချုပ်သွားမယ်လို့လည်းပူတင်ကပြောပါသည်။ဗီရော့စ်ကိုနျူကလ িয়ার လက်နက်ဘလောက်ပေးဖို့တွားမယ်ဆိုတာကိုတော့ပူတင်ကထုတ်ပြန်ထားခြင်းမရှိပါဘူး။ရုရှားမှာဗျူဟာမြောက်နျူကလ িয়ার လက်နက်2000ခန့်ရှိတယ်လို့အမေရိကန်အစိုးရကယုံကြည်နေပါတယ်။နျူကလ িয়ার လက်နက်များဗီရော့စ်မြေပေါ်ရောက်ရှိလာခြင်းနဲ့ပတ်သက်ပြီးဗီရော့စ်ပြည်ပအတိုက်ခံကောင်းဆောင်စပီလာနာစီကာနိုစကာယာကပြင်းပြင်းထန်ထန်ဝေဖန်ထားပါတယ်။ပူတင်နဲ့သူ့ရဲ့ရုပ်တရုပ်လူကာရှန်ကိုတို့ကဇူလိုင်လနေ့တော့ညီလာခံမစတင်ခင်ဗီရော့စ်တို့နျူကလ িয়ার လက်နက်များဖြန့်ကျက်ရင်စီစဉ်နေကြောင်းအဲ့ဒါအနောက်စုကိုနောက်ဆုတ်ရန်ချိုးပန်းနေရုံမာတဲ့အကြက်ကင်မှုဖြစ်ကြောင်းနျူကလ িয়ার နဲ့အကြက်ကင်မှုကြောင်းအာနာရှင်များအပြစ်မှာလွတ်မြောက်သွားခြင်းကိုလက်မခံတဲ့ကြောင်းလဲသူကပြောပါတယ်ဆူဒန်နိုင်ငံမှာ24နှစ်ကြာအပြစ်ခတ်ရဖို့တဘောတူညီမှုရရှိခဲ့တဲ့ဆိုတဲ့သတင်းပြည်စုံနဲ့တင်ဆက်ပေးပါခင်ဗျာ
ကျွန်တော်ဆယ်ရက်နဲ့အစောပိုင်းမှာစတင်ပြီး24နိုင်ရာတနင်္ဂနွေလုံးအပိတ်ခံရက်စက်ရီကိုဆူဒန်ရှိစစ်ဖြစ်နေတဲ့အဖွဲ့အစည်းများကသဘောတူညီခဲ့ကြောင်းဂျောင်းဝင်ဆစ်ဆက်သူများဖြစ်တဲ့ဆော်လီနဲ့ဘရီဂန်တို့ကသဘောတူခဲ့တယ်လို့အယ်ဂျာဇီရာထရင်းနဲ့ဖော်ပြထားပါတယ်။အပိတ်ခံရက်စက်ရီကဒေတာဆန်တော်ချိန်မနက်6နိုင်မှာစတင်မယ်လို့ဆော်လီနိုင်ငံရဲ့ဝန်ကြီးဌာနက Twitter မှာဂျွန်လ9ရက်နေ့ကရေးသားထားပါတယ်။အဲ့ဒီသဘောတူညီချက်ကဆူဒန်စစ်တပ်နဲ့ RSF လက်နက်ကိုင်အဖွဲ့များကြောင်းသတင်းပတ်များစွာကြောင်းတိုက်ဝဲများကိုအဆုံးတက်ရေးနောက်ဆုံးကျုပ်ပတ်မှုလည်းဖြစ်ပါတယ်။ရခိုင်ရရှိခဲ့တဲ့ပိကရစေးများချိုးပြတ်ခဲ့ပြီးနောက်နှစ်ဖက်စလုံးက24နိုင်အတွင်းစေးရအသာရရှိအောင်ချိုးပန်းခြင်းလှုပ်ရှားမှုများတိုက်ခိုက်မှုများလေရင်တောင်းမဟုတ်ဒရုန်းများတုံးခြင်းလေကြောင်းတိုက်ခိုက်မှုများလှုပ်ဆောင်ခြင်းအမြောက်ဖြင့်ပိကတ်ခြင်းတို့ပြင်တန့်ရင်ရဖြစ်ရင်းခြင်းတို့ကိုပါရပ်တန့်သွားရန်သဘောတူညီခဲ့တယ်လို့ဆော်လီနိုင်ငံကြားရေးဝန်ကြီးဌာနကထုတ်ပြန်ကုန်နဲ့ပါဝင်ပါတယ်။အဲ့ဒီ24နိုင်အတွင်းနိုင်ငံသွင်းလုံးတို့လူသားချင်းစာနာမှုဆိုင်ရာအကူအညီများဖြန့်ဝေရန်နှောက်ယှက်မှုမလုပ်ဆောင်ရန်လည်းသဘောတူညီခဲ့တယ်လို့ဆိုပါတယ်။ယခုချိန်အပိတ်ခတ်ရက်စက်ရေးကကြီးမားတဲ့လူသားချင်းစာနာမှုဆိုင်ရာပြိပခတ်ကိုဖြစ်စေတဲ့ဆိုးရွားတဲ့တိုက်ခိုက်မှုရက်တန်ရေးကြိုးပမ်းမှုဖြစ်တယ်လို့လည်းဂျောင်းဝင်ဆစ်ဆက်ပေးသူများကပြောပါတယ်။အဲ့ဒါကရက်တန်ထားရတဲ့ဂျီတက်မျိုးမှာဆွေးနွေးပွဲများကိုပြန်လည်စတင်ရေးအတွက်ယုံကြည်မှုတည်ဆောက်ခြင်းဆိုင်ရာလုပ်ရက်တစ်ခုလို့လည်းသူတို့ကပြောပါတယ်။အဲ့ဒီနောက်အပိတ်ခတ်ရက်စက်ရေးကိုချိုးပေါက်ခြင်းကအဆိုပါလုပ်ငန်းစဉ်ကိုအနှောက်အယှက်ဖြစ်စေနိုင်တယ်လို့လည်းဂျောင်းဝင်ဆစ်ဆက်ပေးသူများကတတိပေးထားပါတယ်။အဆိုပြုတဲ့ပိကတ်ရက်စက်ရေးကိုသဘောတူတယ်လို့ဆူဒန်စစ်ကထုတ်ပြန်ကြေညာခဲ့တော့လေ RSF ကအပိကတ်ရက်စက်ရေးအတွက်တရားဝင်ထုတ်ပြန်မှုတစုံတရာလုံးဆောင်ခြင်းတော့မရှိသေးပါဘူး။ဒါမှမဟုတ်ဆူဒန်ပြည်သူများထံမှာတော့ယခုတစ်ချိန်အပိကတ်ရက်စက်မှုကိုလည်းအကောင်းမြင်မှုတော့မရှိပါဘူး။ပထမတစ်ချိန်အပိကတ်ရက်စက်ရေးတုန်းကသဘောတူညီများလိုမျိုးချိုးဖောက်ခြင်းမရှိဘူးလို့ယုံကြည်စရာအကြောင်းပြချက်မရှိကြောင်းဆူဒန်မျိုးတော်ခါရမ်မှာဒေတာခံများကပြောပါတယ်။မျိုးတော်နဲ့တခြားအရေးများရှိပြည်သူများထံမှာဂျွန်လ10ရက်နေ့အပိတ်ကရက်စက်မှုပေါ်ယုံကြည်မှုအနှဲငယ်လာရှိတယ်လို့ဆူဒန်ရှိအေဂျာစီရာသတင်းထောက်ကပြောပါတယ်။ဆူဒန်လူ့ရေတဝက်ဖြစ်တဲ့ပြည်သူ25တန်းခန့်ဟာလက်ရှိမှာလူသားချင်းစာနာမှုဆိုင်ရာအကူအညီများလိုအပ်နေတယ်လို့လည်းကုလသမဂ္ဂအဖွဲ့ကထုတ်ပြန်ထားပါတယ်။ပါလက်စတိုင်းတမရဟာလာမယ့်သတင်းပတ်အတွင်းတရုတ်နိုင်ငံကိုတွားရောက်လည်ပတ်ဖို့ရှိတယ်ဆိုတဲ့သတင်းကိုလည်းကြည့်ရမှာပါခင်ဗျာ။ပါလက်စတိုင်းတမန်တော်မဟမ္မဒ်အဘတ်စ်ကလာမယ့်တိုင်းပါမှာတရုတ်တို့အလဲပတ်ရောက်ရှိလာမယ်လို့အင်ဂျာစီတော်မှဖော်ပြထားပါတယ်။ Israel Palestine ရင်းချိုင်းဆွေးနွေးပွဲများပေါ်ပေါက်လာရေးကူညီပေးရန်အစင်းနဲ့ရှိနေကြောင်းတရုတ်ဘက်ကပြောဆိုခဲ့ပြီးနောက်မှာဖြစ်ပါတယ်။တရုတ်တမန်တော်ရှီကျင်းဖင်ဖိတ်ခေါ်မှုကြောင့်ပါလက်စတိုင်းတမန်တော်အဘတ်စ်ကဇွန်လ23ရက်နေ့မှ16ရက်နေ့ထိတရုတ်နိုင်ငံကိုလာရောက်မယ်လို့တရုတ်နိုင်ငံသားဌာနပြောခွင့်ရပုဂ္ဂိုလ်ဟွာချွန်ဟင်ကပြောပါတယ်။အဘတ်စ်ကတရုတ်ပြည်သူများရဲ့မိတ်ဆွေကောင်းမိတ်ဆွေဟောင်းဖြစ်တယ်လို့လည်းတရုတ်နိုင်ငံရဲ့ဝန်ကြီးဌာနပြောခွင့်ရပုဂ္ဂိုလ်ဝမ်ဝမ်ဘင်းကပြောပါတယ်။အဘတ်စ်ကယခုနှစ်အတွင်းတရုတ်ကိုပထမဦးဆုံးလာရောက်တဲ့အာရဗ်ခေါင်းဆောင်ဖြစ်ကြောင်းအဲ့ဒါကတမိုင်းကြောင်းအရာမိတ်ဆွေများဖြစ်ခဲ့တဲ့တရုတ်ပါလက်စတိုင်းဆက်ဆံရေးကိုကိုးစားပြုကြောင်းသူကပြောပါတယ်။အဲ့ဒီနောက်တရုတ်ဟာပါလက်စတိုင်းပြည်သူများရဲ့တရားဝင်အခွင့်အရေးများကိုပြန်လည်ရရှိရေးကြိုးပမ်းမှုကိုအစဉ်တစိုက်ထောက်ပံ့လျက်ရှိတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလမှာတမန်တော်ရှီကဆော်လီတို့တွားရောက်ခဲ့ပါလေတဲ့။အဲ့ဒီခေတ်စဉ်တွင်ရှီကအာဘတ်စ်နဲ့တွေ့ဆုံပြီးပါလက်စတိုင်းရေးတော်ခိုင်မာတဲ့ဖြေတစ်ခုရရှိရေးလှုပ်ဆောင်သွားမယ်လို့ကတိပြုခဲ့ပါတယ်။ဧပြီလမှာလည်းတရုတ်နိုင်ငံကြီးဝန်ကြီးချင်းကန်ကဣသရေးပါလက်စတိုင်းဝန်ကြီးများနဲ့တွေ့ဆုံပြီးတရုတ်နိုင်ငံကငြိမ်းချမ်းဆွေးနွေးမှုများအတွက်ပါဝင်ကူညီရန်ဆန္ဒရှိတယ်လို့ပြောဆိုခဲ့ကြောင်းစင်ဝါသတင်းတွင်ဖော်ပြထားပါတယ်။တရုတ်အနေနဲ့ဆွေးနွေးပွဲများတက်နိုင်တယ်များအစောဆုံးစတင်နိုင်ရန်နိုင်ငံခြားပြည်လည်မှုရရှိရန်သုံးအပိတ်ဆောင်ရွက်သွားမယ်လို့ချင်းကန်းကပါလက်စတိုင်းနိုင်ငံခြားရေးဝန်ကြီးကိုပြောခဲ့တယ်လို့သိရပါတယ်။တရုတ်ဟာရှေ့လေပိုင်းမှာဂျောင်းဝင်ဆစ်ဆက်သူတူအဖြစ်ပါဝင်လှုပ်ဆောင်လာတာဖြစ်ပါတယ်။အဲဒီလိုလှုပ်ဆောင်မှုမျိုးကိုလည်းအမေရိကန်ကကာလာရှိလှုပ်ဆောင်ခဲ့ခြင်းဖြစ်ပါတယ်။မက်ရှလာမတေနိုင်ငံကကာလာရှိရံမတ်ဖြစ်တဲ့ပင်လယ်ကွေ့နိုင်ငံနှစ်ခုဖြစ်တဲ့အီရန်နဲ့ဆော်လီတို့ကြောင့်ပုံမှန်ဆက်ဆံရေးပြန်ဖြစ်ရန်ဂျောင်းဝင်ဆက်ဆက်ပေးနိုင်ခဲ့ပြီးအဲ့ဒါကကမ္ဘာလုံးဆိုင်ရာအခြေအနေပြောင်းလဲလာတဲ့လက္ခဏာလို့လေ့လာသူများကသုံးသပ်ကြပါတယ်။ဒါပေမဲ့အဲ့ဒီလှုပ်ဆောင်ချက်များကိုအမေရိကန်ဘက်ကပြင်းထန်စွာပြစ်တင်တုံ့ပြန်ထားပါတယ်။ Israel နဲ့ Palestine တို့ရဲ့ငြိမ်းချမ်းဆွေးနွေးပွဲများဟာ2014ခုနှစ်ကလေးကရပ်တန့်သွားခြင်းလည်းဖြစ်ပါတယ်။CNN တင်ဌာနရဲ့နောက်ဆုံးသတင်းတပုတ်အနေနဲ့အာဆာသတင်းကိုတင်ဆက်ပေးပါမယ်။ Inter Milan တင်တဲ့ Champions League ပိုလူပွဲအတွက်အဆင်တင်ဖြစ်နေပေမဲ့ပြိုင်ဘက်အတင်ကိုရှော့တက်သွားမှာမဟုတ်ဘူးလို့ Man City နိပြ Guardiola ကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ။မိုင်းဝင်စုပလာသုံးလုံးရယူနိုင်မှုပြတ်မှတ်ထားနေတဲ့ Man City တင်ဟာ Inter Milan တင်တဲ့ Champions League ပိုလူပွဲအတွက်အဆင်တင်ဖြစ်ပေမဲ့ပြိုင်ဘက်အတင်ကိုရှော့တက်သွားမှာမဟုတ်ဘူးလို့နိပြ Guardiola ကပြောခဲ့ပါဗျာ။ကွာယူလာကအောင်မြင်မှုတွေရယူနိုင်မှုအတွက်ဆိုရင်မန်ကန်တဲ့အရာတွေနဲ့ဆန္ဒတွေရှိနေရပါမယ်။ဆွဲလန်းတဲ့အရာဆိုတာအပြုသဘောဆောင်တဲ့စကားပါ။ကျွန်တော်တို့ကအစင်သစ်ဖြစ်နေတယ်လို့ခံစားရပြီးဒါကလုံးဝအိမ်မက်တစ်ခုပါပဲ။ဒါကဘလောက်အရေးကြီးလဲဆိုတာကျွန်တော်တို့သိပါရယ်။ဘောလုံးပွဲတွေမှာတည်ငြိမ်နေရပါမယ်။အ
အင်တာမီလန်ဟာတမိုင်းကြောင့်ရကျွန်တော်တို့တက်ပိုးပြီးကြီးမာပါတယ်။ရေးကြီးတာကတနင်္သမီအကောင်းဆုံးဆွမ်းဆောင်ပြီးဒါကခြားနားမှုကိုဖြစ်စေနိုင်ပါတယ်လို့ပြောခဲ့တာပါ။မက်ဆီအင်းဟာချန်ပီယံလိဘိုလီဝဲကိုတမိုင်းတစ်လျှောက်ဒုတိယအကြိမ်မှောက်ရောက်ရှိခဲ့တာဖြစ်ပြီးပထမအကြိမ်ကစားခဲ့တဲ့နောက်21ကချန်အင်းကိုတကောကောမရှိနဲ့အေးနေခဲ့တာဖြစ်ပါတယ်။အခုဒီကြိမ်မှာတော့မက်ဆီအင်းဟာချန်ပီယံလိဖလားကိုပထမအကြိမ်ရယူနိုင်ဖို့စိတ်အားထက်သန်နေပြီးတရားစီအတွင်းဆိုလာ၃လုံးရယူနိုင်မယ့်အခွင့်အရေးကလည်းနှိစက်နေတာပါ။မက်ဆီအင်းကွင်းလယ်လိုဒီဘရိုင်းကလည်းသူတို့ဟာချန်ပီယံလိဖလားကိုရယူပြီးဒီခန်းကိုပိတ်ပြဖို့ခွင့်ရရှိတယ်လို့ပြောခဲ့ပါတယ်။ဒီဘရိုင်းကကျွန်တော်ကဒီမှာရှိနေတာရှင်းနေလောက်ရှိပြီဖြစ်ပေမဲ့ချန်ပီယံလိဖလားကိုများရှိသေးပါဘူး။ဒါကလူတွေကိုပေးနိုင်တယ်တခုတည်းသောသတိပေးချက်ပါ။ကျွန်တော်တို့ကတက်တမတ်တဲရှိနေပေမဲ့ဒီဖလားကိုရအောင်နိုင်ဖို့အတွက်နီလန့်တွေရှာဖွေဖို့လိုအပ်ပါတယ်။ဒီလိုသာလုပ်နိုင်ခဲ့ရင်ကစားသမားနဲ့ကလပ်အသင်းတွေကြီးကြီးမားမားဖြစ်သွားမှာပါ။ကျွန်တော်တို့ကသာလုံလောက်တယ်ဆိုရင်ဒီခန်းကိုပိတ်ပြဖို့ခွင့်ရရှိတယ်လို့ပြောခဲ့တာပါ။မန်စီအသင်းဒီပြခွာရူလာချန်ပီယံလိဘိုလီဝဲမှာချန်ပီယံလိသင်းကိုလောင်ပြောင်မှုတွေပြုလုပ်ဖို့ကိုလည်းတင်ပြိတ်သက်တွေကိုပြောသားခဲ့ပါတယ်။မန်စီးတီးပြိတ်သက်တွေဟာ UEFA ကိုစန့်ကျင်တဲ့အနေနဲ့ချန်ပီယံလိသင်းကိုပွဲစဉ်တွေမှာလောင်ပြောင်မှုတွေပြုလုပ်လို့ရှိပါတယ်။မန်စီးတီးသင်းနဲ့အင်တာမီလန်သင်းတို့ရဲ့ချန်ပီယံလိဘောလုံးပွဲကိုဂျွန်လာ17ရက်မြန်မာစံတော်ချိန်မနက်တနားခွဲမှာရှင်းပြန်သွားဖို့ရှိပါတယ်။ CNN သတင်းဌာနရဲ့2023ခုနှစ်ဇွန်လ10ရက်နေ့တွင်နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးတူတွေအားလုံးချွေလန်းချမ်းမြေကြပါစေခင်ဗျာ။